1996年မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာ900ကိုယ်စားကိုကုနေမြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာ900ပုဂ္ဂိုလ်အထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြူနေတရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဦးမင်းတန်မှဖက်ချခြင်းဖြစ်ပါသည်။ တရားမပြင်းစင်မှုတရားသူကြီးဒေါက်တာတင်အောင်အေးရှိတွင်ကိုရဲစောပါနှစ်နှင့်ဒေါ်လလစီပါခုနှင့်ဒီဂရီကိုအတင်းပြုခြင်းစာရီမှုတွင်ကန့်ကွက်သူတို့အားစစ်ဆေးရန်ချင်းဆိုထားသောနေတွင်ထိုသူတို့မလာရောက်သဖြင့်တရားရုံးကတရားမကျင့်တောင်းဥပဒေအမိန့်ဆက်ကောင်းနီးနှစ်အရာ၎င်းတို့ကမခုခံမထုချေတကယ်သို့ ဆက်လက်ဆောင်ရွက်သွားမည်ဟုအမိန့်ချမှတ်ခြင်းရှင်းမင်ကိုပယ်ဖြတ်ပေးရန်တရမကျင့်ထုံးဥပဒေအမိန့်ကိုနီးစက်သုံးအရာရှောက်ထားတော်လဲမအောင်မြင်တရမကျင့်ထုံးဥပဒေပါပြဋ္ဌာန်းချက်များသည့်စာရီမှုများနှင့်သက်ဆိုင်ခြင်းရှိမရှိဆုံးဖြတ်ချက်တရမကျင့်ထုံးဥပဒေပုံမှန်142တွင်ပြဋ္ဌာန်းထားသည့် သက်ဆိုင်သမျှမူခင်အရရွဲ့တွင်ဆိုသည့်စကားရမှာတရမကြီးမှုသဘောတက်ရောက်သောမူလကိစ္စရမြားနှင့်သာသက်ဆိုင်သည်မူလကိစ္စရမြားဆိုသည်မှာမူလမှုအဖြစ်အစပြုသည့်မူခင်များဖြစ်သည်တည်တန်းစာအတည်ပြုလက်မှတ်လျှောက်ထားမှုအရွယ်မရောက်သေးသူများအားအုတ်ထင်းစေလိုမှုလူမွေးခံယူမှုစသည့်အမှုများမှာတရမကြီးမှုသဘောတက်ရောက်သည် မူလကိစ္စရမြားဖြစ်သည်တရမကြီးမှုမှာပေါ်ပေါက်လာသည့်အမှုများတရမကြီးမှုမှာဆက်ဆက်ဖြစ်ထွန်းလာသည့်အမှုများသည်တရမကြီးမှုသဘောတက်ရောက်သောမူလကိစ္စရမြားမဟုတ်ပေဒီဂရီကိုအတည်ပြုသည့်စာရီမှုများမှာမူလမှုအဖြစ်အစပြုသည့်မှုခင်များမဟုတ်ပေတရမကြီးမှုမှာပေါ်ပေါက်လာသည့်အမှုများဖြစ်၍တရမကျင့်ထုံးဥပဒေ ပုံမှန်142ပါပြဋ္ဌာန်းချက်များသည့်စာရီမှုများနှင့်သက်ဆိုင်ခြင်းမရှိပေထပ်မံဆုံးဖြတ်ချက်တရမကျင့်ထုံးဥပဒေပုံမှန်142ပါပြဋ္ဌာန်းချက်များသည့်စာရီမှုများနှင့်သက်ဆိုင်ခြင်းမရှိသဖြင့်ပသိမ်မှုနှင့်တရားရုံးကစာရီမှုတွင်ရုံးချင်းပြတ်ကွက်သူတို့အပေါ်တရမကျင့်ထုံးဥပဒေအမိန့်ဆက်ခွန်နီးနှစ်ကိုရည်ညွှန်း၍ အရေးယူဆောင်ရွက်ခဲ့ခြင်းမှာမှန်ကန်ခြင်းမရှိပေထပ်မံဆုံးဖြတ်ချက်တရားရုံးကတရားမှကျင့်သုံးဥပဒေအမိန့်ဆက်ခွန်နီးနှစ်ပါပြဋ္ဌာန်းချက်များကိုစာရီမှုတွင်လိုက်နာကျင့်သုံးခွင့်မရှိ၍ပသိမ်မှုနှင့်တရားရုံးကစာရီမှုတွင်အမှုကိုဆက်လက်ဆောင်ရွက်သွားမည်ဟုချမှတ်သည့်အမိန့်မှာအမိန့်ဆက်ခွန်နီးနှစ်အရာ ချမှတ်ရမရောက်ပေတို့ဖြစ်၍ထိုအမိန့်ကိုတရမကျင့်ထုံးဥပဒေအမိန့်ကိုနီးစက်သုံးအရာပယ်ဖြတ်ပေးရန်ရှောက်ထားခွင့်ရှိမည်မဟုတ်ပေရှောက်ထားခွင့်မရှိပေအမိန့်ကိုနီးစက်သုံးအရာရှောက်ထားရတွင်ပါလက်ချင်းခံရသဖြင့်အေယဝတီတိုင်းတရားရုံးသို့အယူခံဝင်သည့်အခါတိုင်းတရားရုံးကအယူခံမှုကိုပါလက်ခဲ့ခြင်းမှာ မာရွင်တေဟုမစုံနိုင်ပေရှောက်ထားသူများအတွက်ဦးကျော်စိန်တရားရုံးချုပ်ရှိနေရှောက်ထားခံရသူများအတွက်1 9တိုင်း2မှ9ကိုတိုင်းမလားပသိမ်မြုတ်နေပိုင်းတရမတရားသူကြီးယုံတရမကြီးမှုအမှန်10မြင်းဆောင်60တွင်မဟာဘတ်ဆိုသူကဦးမောင်လာဒေါ်လာရင်တို့အပေါ်ငွေကျပ် 1450ရာလုံးမှဆွဲဆိုရအနိုင်ဒီဂရီရသည်ပသိမ်မြို့နယ်တရားရုံးထောင်960ပြည့်နှစ်တရမစာရီမှုအမှန်20တွင်ဒေါ်လလစီကအချင်းဖြစ်မြင်းနှင့်အဆောက်အအုံကိုလက်ရောက်ရရန်ရှောက်ထားသည်ရှောက်ထားသူနှစ်ဦးနှင့်ရှောက်ထားခံရသူနှစ်မှခုနှစ်အထိတို့ကအမှုတွင်ခုခံကန့်ကွက်သဖြင့်မြို့နယ်တရားရုံးက၎င်းတို့ကန့်ကွက်လွှာများနှင့်ဆက်လင်း၍ စုံစမ်းမည်ဖြစ်ကြောင်းအမိန့်ချသည်။ရှောက်ထားသူအမှတ် 1 နှင့် 2 တို့အား
Sisiyan Chainsaw Do, Sachao Ye Kundala Goza Shin Nedwin, Lagando Layao Chin Mashidapi, Mune Daya Yunga, Dayama Gentong Ubade, Amain Sakon, Ni Niko Yin Yun Yue, Shao Tadu, Amat Dinne Nidoti, Songzan Mudwin, Makokan Matuche the Gedo, Sala Sang Yuan Mi Pichao, Amain Chamati, Shin Mango, Shao Tadu Loga, Dayama Gentong Ubade, Amain Go, Ni Saton Ya, Pe Pia Pia, Yune de Yayong Duin Shao Taya, Mao Miwe, Eaudi Dine de Yayo, Patain Kayan Duin, A Tui Tui, a Yuka Moot in Duindy. Dine de Yayong Gale, Shao Ta Tudo E, a Yuka Go, Bala Light the Pier, Shao Ta Tudo Ga, De Yayong Chow Duin, Jin Sim Moot in Duindy. Shao Ta Tudo E, Shane Ga, A Chin Pier, a Sao O E, Mula Banshima. Umau lane, dola yendo pijajo. But they mew nearby, the yama de adu gio, the yama jimu a man, the same yinzang chop sedre, maha beso duga, umau la, dola yendo a bowl, we jet tong lia ngaze yalu mu sueso ya, a 9 degree yashi jaw, 2 9 degree go, maha baga, ukazi, shouta kayandu, a mati, parking do, luebian pijaw. But they knew nearby the Yamayo, Sari Mu a man, Dimian Zound Chowset Chowdwin, Uka Zigami, a champion, a song on go, Chapter Town Pier Lilan Sway Way Jow. Lilan Sway you, we be twin Andre, a pound chin we so tall, we jet shut down, cool name be twin jingle, Mula Jonga, Queen Pute Pier, a sin sin, as you can move, being sin mumia, then twin get jow. The Yayong Joe, the Yama being sin mu. A man such a mean song goes at Chowdwin, Diggery Jang Wing Mahoto, we jet Shatango, Kun Nang Wing Mashi Jang, a main charmer Kajang, Dia Show Miaga, Sadi Yonwin, we jet Shatango, the Yananga Bayane, we be twin Jim Mabuga, Leland Bay Pia Bayan, Shouta Kajang, but then Kayan, the Yamayo, a you can move a man, Kunim Yinzal Kunasa Dedwin, the Yananga. We just shut down between Jim Mabubaga, Lilan Yong Cha Jingo, Pianle Dong Tay Yan, a main charmer Kayadwin, To a Mango, the Ya Yong Jo, the Yama Pian Simu, a man Sashim Yazan Connasan Nini, the Yama Queen Du, a Yugamu, a man Salim Yazan Connasan Dong Dodwin, a debut Tajang, To a Mumia Shoutan is in Gala Dwin, the Yanai Shoutan Ya, Sari Mu, a man. Dim yinzao chao sa chao go, baita ke chao. Sari mu go, bian le puin le ya dwe, a sin sin a yu gan din duin cha ya, bahu de ya yo, de ya ma dwe dwe a yu gan mu, a ma san ni yinzao kuna sa kong dwe, de ya ma sari mu go, bian le puin le bi, u ka si yi, de ya win go za le miya, a mu dwe, u ka si gwe lun di ga, a chin pi ngwe jie shitang go, yu ne de ya yong ga, Matti Nedwin, Bay Twin Ziane, Piaqua Baga, Tiamma Chinton Ubati, Poma, Tia Nasa Tia, Lilan Pepiat Tin Matin, Sisi Songpia Yan, a main charmer Kajang. Dola La Siga, we jet Shatango, Bay Twin Kajang. Sari Mu, a mat Timian Zong, Chowsa Choma, Nase Mian Zong, Goze and Pi, Pian Le La Jong. Dola La Sidi. A champion, a camiago, lay yaw ya yan, lay a ma gentle, a main nasate, need those a ya, shout ta dole, ao mien chin, mashi jow. Shout ta do na uni, shout ta kayadu, nima kone a tito di. A champion, segandwe danyadwe, tong goya chose shikune, li lan yang cha jim mapumi, nipao miaswa ga sayue, ni tang la cha do mia pijow. Yune de ya yunga, shout ta du mya yi, gang gwa lua mya ni, sen li yue, song zen mu pu lo yan, a main charmer kebi, shout ta du, de yen nai ni, de yen show mya go, sisi yan, chain so ke jo, shout ta du na u ni, shout ta kaya du, ne ma kone a tito a, sisi yan, chain so di ne dwin, shout ta du, a mate, yes o o di, piamana mu dwin, lo ngan lo kayan, yao shi ne jo, Shout ta du, a man ne, ura ju ma le, piana di widena, kanza ni a jow. Nauta chainso di,
ဆချောက်ရဲ့ခုနှစ်လ90နှစ်တွင်လဲရှောက်ထားသူအမတ်တေရဲစောဦးသည်ကျင်းနန်းစာနောက်ကြနေ၍ပြင်းမနာမှာရောက်ရှိမလာကြောင်းရှောက်ထားသူအမတ်နှစ်မှာလဲဖြားနာသည့်ဝေဒနာပျောက်ကင်းခြင်းမရှိသည့်အပြင်မိုးတဲထန်စွာရွာသွန်းနေသည့်ဖြင့်ခွင့်မပန်ကြနိုင်ပေရုံးချင်းပြက်ကွက်နေခဲ့ကြောင်းရှောက်ထားသူများ၏ရှိန်နေများရုံးရှိရောက်ရှိခွင့်ပန်ကြတော်လဲညနေတရားရုံကတရားမှကျင့်တော်ဥပဒေအမိန့်စက်ကုန်းနင်
ုပ်ပတိအမိတ်ဆက်ကုံပါပြထန်းချက်များသည်စာရီမှုများတွင်အကျုံးဝင်ခြင်းမရှိသဖြင့်မြို့နယ်တရားရုံးအမိတ်နှင့်ရင်းအမိတ်ကိုအတည်ပြုသောအေယာဝတီတိုင်းတရားရုံး၏အမိတ်သည်မှာယွင်ကြောင်းလျှောက်ထားသူများ၏အကျောင်းပြချက်များသည်ခိုင်လုံသောအကျောင်းမဟုတ်ဟုသုံးသပ်၍တရမကျင့်ထောင်းဥပဒေအမိတ်ဆက်ကုံနီးနှစ်အရာအမိတ်ကိုတရမကျင့်ထောင်းဥပဒေအမိတ်ကိုနီးဆက်သုံးအရာပယ်ဖြတ်ခြင်းမပြုသည်မှာလဲမှာယွင်ကြောင်းလျှောက်လဲတင်ပြသည်လျှောက်ထားခံရသူအမတ်တေဒေါ်လတ်လာစီကမူလမြို့နယ်တရားရုံး၏အမိန်သည်တရမကျင့်ထောင်းဥပဒေအမိန့်ဆက်ကုံနီးနှစ်ကိုရည်ညွှန်းတော်လဲတရမကျင့်ထောင်းဥပဒေပုတ်မှာ151အရာတင့်တင့်ရောက်ပတ်သောအမိန်ဖြစ်ကြောင်းရှင်အမိန်ကိုလျှောက်ထားသူတို့အနေဖြင့်အထက်ယုံသို့ပြင်ဆင်မှုတက်ရောက်ရန်ဖြစ်တော်လဲမူလယုံတွင်တရမကျင့်ထောင်းဥပဒေအမိန်ကိုနီးဆက်သုံးအရာလျှောက်ထား၍တကြိမ်ဧရာဝတီတိုင်းတရားရုံးသို့အယူခံတင်သွင်း၍တကြိမ်အခွင့်အရေးရရှိပြီးဖြစ်သည့်အလျောက်ညံ့မှုတစုံတရာမရှိပါကြောင်းလျှောက်ထားသူများသည်မူလမြို့နယ်တရားရုံးကနှစ်ဖက်စစ်ဆေးနိုင်သောနေရအားရွေးချယ်၍ယုံကြည်ပေးခဲ့တော်လဲပြက်ကွက်နေကြောင်းလျှောက်ထားသူအမတ်တကကျင်းနန်းစာနောက်ကျ၍လက်ခံရရှိသည်ကိုအကြောင်းပြခြင်းသည်၎င်းလျှောက်ထားသူအမတ်နှစ်ကတုတ်ကွေးဖျားဆက်လက်ဖျားသည်ဟုအကြောင်းပြခြင်းသည်၎င်းလုံလောက်သောအကြောင်းမဟုတ်ကြောင်းလျှောက်လဲတင်ပြသည်ဤပြင်ဆင်မှုတွင်ဆုံးဖြတ်ရမည့်ပြဿနာမှာမြို့နယ်တရားရုံးကတရမကျင့်ထောင်းဥပဒေအမိန့်ဆက်ခွန်နီးနှစ်ကိုရည်ညွှန်း၍ချမှတ်သောအမိန့်နှင့်မြို့နယ်တရားရုံး၏အမိန့်ကိုအတည်ပြုသောအေယာဝတီတိုင်းတရားရုံး၏အမိန့်တို့သည်မှန်ဖြစ်သည်တရမကျင့်ထောင်းဥပဒေပုတ်မှာ148တွင်အောက်ပါအတိုင်းပြထန်းထားသည်148တရမမူခင်းများနှင့်ဆက်လင်း၍ဤဥပဒေတွင်ပြထန်းထားသည့်လုတ်ထုံးလုံနီများကိုတရမစီရင်ပိုင်ခွင့်ကျင့်သုံးသောတရားရုံးတရုံ၌သက်ဆိုင်နိုင်သည်များမူခင်းအရရတွင်လိုက်နာရမည်တရမကျင့်တော်ဥပဒေပုတ်မှာ148တွင်ပြထန်းထားသည့်သက်ဆိုင်သမျှမူကင်းအရရတွင်ဆိုသည့်စကရမတယမကြီးမူသဘောတက်ရောက်သောမူလကိစ္စရများနှင့်သာသက်ဆိုင်သည်မူလကိစ္စရများဆိုသည်မှာမူလမှုအဖြစ်အစပြုသည့်မူကင်းများဖြစ်သည်တေတန်းစာအတီးပြုလက်မှတ်လျှောက်ထားမှုအရွယ်မရောက်သေးသူများအားအုတ်ထင်းစေလိုမှုလူမွဲခံယူမှုစသည့်အမှုများမှာတယမကြီးမူသဘောတက်ရောက်သည့်မူလကိစ္စရများဖြစ်သည်တယမကြီးမူမှာပေါ်ပေါက်လာသည့်အမှုများတယမကြီးမူမှာဆက်ဆက်ဖြစ်ထွန်းလာသည့်အမှုများသည်တယမကြီးမူသဘောတက်ရောက်သောမူလကိစ္စရများမဟုတ်ပေဒီဂရီကိုအတည်ပြုသည့်ဇာရီမှုများမှာမူလမှုအဖြစ်အစပြုသည့်မှုကင်းများမဟုတ်ပေတယမကြီးမူမှာပေါ်ပေါက်လာသည့်အမှုများဖြစ်၍တယမကျင့်ထောင်းဥပဒေပုံမှာ148ပါပြထန်းချက်များသည့်ဇာရီမှုများနှင့်သက်ဆိုင်ခြင်းမရှိပေမတန်းစိန်နှင့်မလာရီအမှုဒေါ်တင်နှင့်ပီပီအနန္တန်နာယာယနာအညာအမှုတို့ကိုကြည်ပါတယမကျင့်ထောင်းဥပဒေပုတ်မှာ148ပါပြထန်းချက်များသည့်ဇာရီမှုများနှင့်သက်ဆိုင်ခြင်းမရှိသဖြင့်ပသိမ်မြို့နယ်တရားရုံးက
စာရီမှုတွင်ယုံကျင်းပြက်ကွက်သူတို့အပေါ်တေမကျင့်တုံးဥပဒေအမိန့်ဆက်ခွန်နီးနှစ်ကိုရည်ညွှန်း၍အရေးယူဆောင်ရွက်ခဲ့ခြင်းမှာမှန်ကန်ခြင်းမရှိပေ။မတ်မြင့်မြင့်ဂျူပါခုနှစ်နှင့်မန်နေဂျာမြမစီးပွားရေးပန်ပတိန်မြို့အမှုတွင်တေမကျင့်တုံးဥပဒေအမိန့်ဆက်ခွန်နီးတစ်ပါပြဋ္ဌာန်းချက်များကိုတေမစာရီမှုတွင်လိုက်နာကျင့်သုံးခွင့်မရှိကြောင်းကိုအောက်ပါအတိုင်းထုံဖွဲ့ထားသည့်ဧရာဝတီတိုင်းတရားရုံး၏စီရင်ချက်တွင်တရမကျင့်သုံးဥပဒေပုံမှန်148ပါပြဋ္ဌာန်းချက်အရာတရမကျင့်သုံးဥပဒေအမိန့်ဆက်ခွန်နီးတစ်ပါပြဋ္ဌာန်းချက်များကိုတရမစာရီမှုတွင်တရားရုံးကလိုက်နာကျင့်သုံးခွင့်ရှိကြောင်းဖော်ပြသုံးသပ်ထားခြင်းသည်မှန်ကန်ခြင်းမရှိပေပတိမျိုးနယ်တရားရုံးကစာရီမှုတွင်ယုံချင်းပြက်ကွက်သူတို့အပေါ်မခုတ်ခံမထုချေတကယ်တို့ဆက်လက်ဆောင်ရွက်သွားမည်ဖြစ်ကြောင်းအမိန့်ချမရ၌တရမကျင့်တော်ဥပဒေအမိန့်ဆက်ကုန်နီးနှစ်ကိုရည်ညွှန်းကိုကခြင်းမှာမှားယွင်းတော်လဲရင်းအမိန့်အပေါ်ကိုရဲစော်ဦးတို့ကပြင်ဆင်မှုတင်သွင်းခဲ့ခြင်းမရှိပေပြင်ဆင်မှုမတင်သွင်းဘဲထိုအမိန့်ကိုတရမကျင့်တော်ဥပဒေအမိန့်ကိုနီးစက်သုံးအရာပယ်ဖြတ်ပေးရန်ကိုရဲစော်ဦးတို့ကပတိန်မြို့နယ်တရားရုံးတွင်ပင်ရှောက်ထားရာပလက်ခံရသည်တို့အခါကိုရဲစော်ဦးတို့ကဧရာဝတီတိုင်းတရားရုံးတွင်အထွေထွေအယူခံမှုဝင်ရောက်သည်အဆိုပါအထွေထွေအယူခံမှုကိုလည်းပလက်ခြင်းခံရ၍ကိုရဲစော်ဦးတို့ကတရားရုံးချုပ်တွင်ဤပြင်ဆင်မှုကိုရှောက်ထားခြင်းဖြစ်ပေသည်တရားရုံးကတရမကျင့်တုံးဥပဒေအမိန့်ဆက်ခွန်နီးနှစ်ပါပြဋ္ဌာန်းချက်များကိုစာရီမှုတွင်လိုက်နာကျင့်သုံးခွင့်မရှိ၍ပတိန်မြို့နယ်တရားရုံးကစာရီမှုတွင်အမှုကိုဆက်လက်ဆောင်ရွက်သွားမည်ဟုချမှတ်သည့်အမိန့်မှာအမိန့်ဆက်ခွန်နီးနှစ်အရာချမှတ်ရမရောက်ပေထို့ဖြစ်၍ထိုအမိန့်ကိုတရမကျင့်တုံးဥပဒေအမိန့်ကိုနီးစက်သုံးအရာပယ်ဖြတ်ပေးရန်လျှောက်ထားခွင့်ရှိမည်မဟုတ်ပေ။လျှောက်ထားခွင့်မရှိဘဲအမိန့်ကိုနေစတုံအရာလျှောက်ထားရာတွင်ပလက်ချင်းခံရသဖြင့်ဧရာဝတီတိုင်းတရားရုံးသို့အယူခံဝင်သည့်အခါတိုင်းတရားရုံးကအယူခံမှုကိုပလက်ခဲ့ခြင်းမှာမှားယွင်းသည်ဟုမဆိုနိုင်ပေ။မြို့နယ်တရားရုံးကယုံချင်းပြက်ကွက်သူတို့အပေါ်မခုခံမထုချေတကယ်သို့ဆက်လက်ဆောင်ရွက်သွားမည်ဟုချမှတ်သည့်အမိန်ကိုပြင်ဆင်မှုလျှောက်တာခြင်းမရှိသဖြင့်ရှင်းအမိန်သည်အတီဖြစ်သွားပြီဖြစ်သည်အထပါအကြောင်းများကြောင့်ဤပြင်ဆင်မှုကိုဇယိတ်နှင့်တကွပလက်လိုက်သည်ရှိနေကချက်နေရတတ်မှတ်သည်